ကျွန်တော်ဒီနေ့မိတ်ဆက်ပေးပြီးရောပြောပြပေးမှာရောအဲဂျီကနေအသက်ထွက်ရှိထားတဲ့တူတူကြီးကတက်တာလေးပေါ့နော်မော်ဒယ်ကတော့ GVB212PGMB ဖြစ်ပါတယ်official တရားဝင်အမကန်နဲ့ပါ main VNN နဲ့လာပါမယ် liter တော့ 218 liter လေးပါ company တရားဝင် LG official TMW အနေနဲ့ပါ အားတော့ဒီအခုထွက်ထားတဲ့ design လေးကိုကျွန်တော်အပြစ်ကလေးကြည့်တာတော့ဒီလိုမျိုး ဒီနေရာလေးတွေကနီးကျက်လေးနဲ့အုပ်ထားတာမျိုးလေးပြုတ်မယ်ဒီလိုရှိတ်ချိုးထားတဲ့ဒီလိုအဲဂရေးအရှိတ်ချိုးထားလေးဟောနော်ဒီလိုရှိတ်ချိုးထားလေးကသူ့ရဲ့ခြေကတက်တာကိုအလောက်ပို့ပြီးတော့ပေါ်စီရပါတော့နော်ပြီးတော့ကွန်ပရက်ဆာကတော့ဆယ်နှစ်အမကန်ပါမယ်ဒီမှာမော်ဒယ်နံပါတ်ကဒီလိုပါမယ်ပြီးတော့ရင်နေရာတစ်စက္ကန့်လီတာဆိုပြီးပါမယ်ဟောဒါကတော့သူ့ရဲ့ဘေးကနေကြည့်ရဒီဇိုင်းလေးပ
လေးကိုတစ်ချက်ပြပေးမယ်။အော်မီဇာတက်တာစီရဲ့ inverter type ပေါ့နော်။ဒီအာဇာ50ရာခိုင်နှုန်းတက်တာစီရဲ့ inverter type ပါ။အဲ့တော့သူ့ရဲ့ specification အသေးစိတ်ကလေးတွေပါ။ Okay ဒါတော့နောက်က compressor နားပေါ့နော်။ရေခံကွက်ကလေးပါ။ရေခံကွက်ကလေးရဲ့ဒီမှာ compressor လေးပါ။အခုကျွန်တော်သူ့ site ကလေးကိုကျွန်တော်အရင်ဆုံးတိုင်းပြပေးမယ်။မျက်နှာစာအလျားကလောက်လဲ။ဆက်ဆက်နေရှိမယ်။အမြင့်ကတော့ကျွန်တော်59လမနော်အဲ့ဝင်ကျွန်တော်ရှိမယ်။အာပြီးတော့အရှိအနောက်ဒုလေးကကျွန်တော်အရှိအနောက်ဒုလေးကတကားပါတီကို55ရှိပါမယ်။55ရှိပါမယ်။ Okay အခုအတွင်းထဲလေးကိုချိမယ်။ဟုတ်တော့ဒီအတွင်းဒီဇိုင်းလေးကိုကျွန်တော်အဝေးကနေတစ်ချက်ပြပေးမယ်။ဘုံဝမိုက်တွေပေါ့။နော်အခုတော့နောက်ဆုံးထွက်ထားတဲ့2023မော်ဒယ်လေး။ဒီမှာသူထဲမှာ specification ကဒီလိုလေးနဲ့ပါသေးတယ်။ model number ကလေးနဲ့ခြေကွက်ကတော့ဒီလိုမျိုးလေးပဲဖြစ်မယ်။အဓိကကတော့ကျွန်တော်ဒီကောင်းကြီးက fan type ပေါ့နော်။ fan type တွေကဒီလိုမျိုးဟိုလေထွက်ပေါက်ပါတယ်။ဒီလိုမျိုးလေထွက်ပေါက်ပါတော့မှန်ကမြတော့ဒါ fan type ပါ။ fan type တွေဆိုရင်တော့ကျွန်တော်တို့ခြေကွက်မတက်ဘူး။ချိန်မှာတိုက်နေဆိုရင်တော့ဒီလိုလေထောက်ပေါက်မပါဘူးရေကဲတုတွေပါတက်ပါမယ်။အာဒီမှာလဲ temper glass ပဲသုံးထားတယ်။ဒီမှာလဲသူကအခု pull out tray တစ်ချက်ပါလာပြီ။နော်။ဒါရဲဒီလိုလွယ်တကူဆွဲထုတ်လို့ရတယ် pull out tray ပါလာပါပြီ။အောက်မှာတော့ဟင်းဒီရဲ့ထည့်တဲ့အကန့်လေးပါ။သူဟင်းဒီရဲ့ထည့်တဲ့အကန့်ကိုလည်းကြီးထားတယ်ဒီဘက်မှာအကန့်တော့မပါပါဘူး။အဲကြောင့်ဒီဘက်မှာဟင်းဒီရဲ့ထည့်တဲ့ပုံကိုပူကြီးထားပေးပါတယ်။ဒီမှာတော့အထက်မှာ temperature လဲတဲ့ဟာလေးပါပါမယ်။ဒီမှာလည်းကြွယ်ဥခွက်တွေပါပါပါမယ်လီတာဝန်ဆက်မှုကတော့ဒီကထွက်လာတဲ့အိုမန်ဆိုင်မော်ဒယ်လေးကတော်တော်လေးတော့မိုက်တယ်ကြီးတယ်နော်အဓိကတော့အယောင်လေးဒီဇိုင်းတွေကတော်တော်လေးမိုက်ပါဒီကလည်းဒီမှာကတော့ rubber coat ချိုးတိုင်းချိုးထားပြီးရယ်နော်ဒီကတက်ကတည်းကတော့ပုံမှန်အတိုင်းမှာတော့ဒီတိုင်းတော့ရှိမယ်ဒီအပေါ်မှာတကားရိုက်ပါဒီလိုဖွင့်မယ် liner ရိုက်ပါနေတယ်နော်အဲ့လိုမျိုးလေးပါနော်ဈေးကတော့အခုကျွန်တော်တို့ promotion ဈေး3000ကျော်နော်ကတိကြောင်းဝင်ကျင်လေးနဲ့ရောင်းပေးမှဖြစ်ပါတယ်။တက်တဲ့ဝေးကျင်လေးဆိုရင်တော့အမှတ်105စိတ်ကန်းတာလည်းအလေဘလော့ Smile Electronic မှာဝေးရရှိနိုင်မှာဖြစ်ပါတယ်။နော်အားလုံးတရားဝင်ကုမ္ပဏီ Official Running နဲ့ AG ဒီကတက်တာလေးကိုဝေးယူခြင်းနဲ့ဆိုရင်တော့ Viber Number 09-2626-4869 Order တင်မှာယူနိုင်ပါတယ်ခင်ဗျ။အားလုံးပဲကျေးဇူးတင်ပါတယ်။မင်္ဂလာရှိပါနေလို့ဖြစ်ပါစေ။